တမရောကအာနာသိမ့်ပြီးသုံးဘက်ကျော်အတွင်းမှာဖန်စီတရားဆွဲဆိုပြည်ရန်ချမှတ်ခံရသူ900နီးပါးရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ထံကနေသိရပါဗျ။ဖေဖော်ဝါရီ1ရက်နေ့ကနေမနေ့ကဖေဖော်ဝါရီ22ရက်နေ့အထိဖန်စီထိန်းသိမ်းခံရသူအရေအတွက်ဟာ684ဦးထိရှိခဲ့တာပါ။ဖန်စီတရားဆွဲဆိုခံထားရသူတွေထဲမှာဒီကျုပ်ပါတီအစိုးရထိပ်ပိုင်းခေါင်းဆောင်တွေ၊တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေလည်းပါဝင်ပြီးဝန်ကြီးတွေဝန်ထမ်းတွေငြိမ်းချမ်းစွာဆန္ဒပြတဲ့ပြည်သူတွေလည်းဖန်စီထိန်သိမ်းခံထားရတာဖြစ်ပါတယ်။မနေ့ကထီတော့ဖန်စီထိန်သိမ်းခံထားရသူတွေထဲမှာထောင်ဒဏ်ချမှတ်ခံထားရသူ၄ဦး၊ဖမ်းဝရမ်းနဲ့အမှုဖွင့်ခံထားရသူ34ဦး၊အမှုဖွင့်ခံထားရသူ3ဦးနဲ့ပြန်လည်လွတ်မြောက်လာသူက48ဦးရှိတယ်လို့ AAPP ရဲ့စာရင်းတွေအရသိရပါတယ်။ဒါအပြင်မနေ့ကနေပြည်တော်ဆန္ဒပြပွဲမှာဖန်စီခံရသူတွေက180ကျော်လဲဒီနေ့ညနေပိုင်းမှာပြန်လည်လွတ်မြောက်လာပြီးဖြစ်ပါတယ်။